မင်္ဂလာပါခင်ဗျာခုချိန်ကစပြီး2024ခုနှစ်ဧပြီလ20ရက်နေ့မနက်ခင်းမှတင်ပြပေးမယ့် Radio NUG စီးရီးသတင်းများကိုဖတ်ကြားတင်ပြပေးသွားမှာဖြစ်ပါရခင်ဗျာအခုပထမဆုံးတစ်ပုဒ်အနေနဲ့ကရင်ပြည်နယ်မြောက်ရီမြို့သို့စစ်ကူလာတဲ့စစ်ကောင်စီလက်အောက်ခံအောင်စီရစစ်ကြောင်းကို drone တပ်ဖွဲ့မှ၄ချိန် drone ဘုံကျဲတိုက်ခိုက်ခဲ့တဲ့တဲ့တင်ကိုတင်ပြပေးပါမယ်။ကရင်ပြည်နယ်မြောက်ရီမြို့သူစစ်ကူလာတဲ့စစ်ကောင်စီလက်အောက်ခံအောင်စီရစစ်ကြောင်းကို drone တပ်ဖွဲ့မှ၄ချိန် drone ဘုံကျဲတိုက်ခိုက်ခဲ့ပါတယ်။ဧပြီလ19ရက်နေ့စစ်ရေးတဲ့တင်ကိုကြားပြူစစ်ကြောင်းကအတည်ပြုဖော်ပြပါတယ်။ဧပြီလ16ရက်နေ့မှာကရင်ပြည်နယ်မြောက်ရီမြို့သူစစ်ကူလာတဲ့စစ်ကောင်စီလက်အောက်ခံအောင်စီရစစ်ကြောင်းတီရှိယာအာရှလမ်းမပေါ်ရှိတရာကူးနေရာသို့ပြည်သူ့ကာကွယ်ရေးတပ်မတော် PDF လက်အောက်ခံကြားပြူစစ်ကြောင်း drone တပ်ဖွဲ့မှ၄ချိန်ဒရော့ဘုံကျဲတိုက်ခိုက်ခဲ့တယ်လို့ဖော်ပြထားပါတယ်။အဆိုပါတိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်သားများထိခိုက်အခြေဆုံးများပြီးတော့15ဦးထက်မနည်းထိခိုက်သေဆုံးနိုင်ကြောင်းသိရပါတယ်ခင်ဗျာ။ဆက်လက်ပြီးပခုတ်ကူမြို့နယ်ညောင်ကျစ်ပင်နဲ့ကန်တော်ရွာကြားသို့မိုင်းရှင်းလင်းရေးထွက်ခွာလာတဲ့အစကစများအားမိုင်းပွိုင်2ပွိုင်ဖြင့်မိုင်းဆွဲတိုက်ခိုက်တဲ့တဲ့တင်ကိုတင်ပြပေးပါမယ်။ပခုတ်ကူမြို့နယ်ညောင်ကျစ်ပင်နဲ့ကန်တော်ရွာကြားသို့မိုင်းရှင်းလင်းရေးထွက်ခွာလာတဲ့စကားဆများအားမိုင်းပွိုင်း2ပွိုင်ဖြင့်မိုင်းဆွေးတိုက်ခိုက်ခဲ့ပါတယ်။ဧပြီလ19ရက်နေ့မိုးလွယ်2နာရီအချိန်မှာညောင်ကျစ်ပင်နဲ့ကန်တော်ရွာကြားသို့မိုင်းရှင်းလင်းရေးထွက်ခွာလာတဲ့စကားဆတပ်များအားမိုင်းပွိုင်း2ပွိုင်ဖြင့်မိုင်းဆွေးတိုက်ခိုက်ခဲ့ရာစကားဆတပ်က2ဦးနေရာမှာလဲကျသွားပြီးတော့ကြံစကားဆတပ်များမှလည်းဒဏ်ရာရရှိသွားတယ်လို့သိရပါတယ်။တိုက်ခိုက်မှုမှာမြိုင်ပကဖ Black Cobra PKU သူရင် DMG ဒါမင်ကြီးအဖွဲ့ပခုတ်ကူခရိုင်တပ်ခွဲ30နဲ့ဂလုံပြည်သူ့ကာကွယ်ရေးအဖွဲ့တို့ကပူးပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။အလားတူဧပြီလ18ရက်နေ့ညနေပိုင်းကလည်းမကွေးတိုင်းဒေသကြီးပခုတ်ကူခရိုင်ပေါင်းမြို့နယ်မှာထွက်ခွာလာတဲ့စစ်ကားစရင်တန်းအစီးရေ80ခန်းပါရင်များအား drone ဘုံးသီးများ10လုံးခန့်ဖြင့်ဖြုတ်ချတိုက်ခိုက်ခဲ့ပါတယ်။ကာကွယ်ရေးအဖွဲ့များမှ60မမများဖြင့်ပစ်ခတ်တိုက်ခိုက်ခဲ့ရမှာစစ်ကားစနဲ့ပြူ9ဦးထပ်မံထိခိုက်ဒဏ်ရာရရှိသွားတယ်လို့သိရပါတယ်ခင်ဗျာ။တောင်ငူလိပ်သူတန်တောင်လမ်းပိုင်းကစစ်စခန်းတစ်ခုကိုစနိုက်ပါနဲ့ပစ်ခတ်ခဲ့ရာစစ်သား၄ဦးသေဆုံးတဲ့တဲ့င်းကိုဆက်လက်တင်ပြပေးပါမယ်။ပဲခူးတိုင်းနဲ့ကရင်ပြည်နယ်အဆက်မှာရှိတဲ့တောင်ငူလိပ်သူတန်တောင်လမ်းပိုင်းမှာတက်ဆွေးနေတဲ့စစ်စခန်းတစ်ခုကိုစနိုက်ပါနဲ့ပစ်ခတ်တိုက်ခိုက်ခဲ့ရာမှာစစ်သား၄ဦးသေဆုံးသွားတယ်လို့ People Defense Force တန်တောင်ကပြောပါတယ်။ဧပြီလ16ရက်နေ့မိုးလွယ်2နာရီ50မိနစ်ခန့်အချိန်ကတောင်ငူလိပ်သူလမ်းပိုင်းမှာရှိတဲ့အကြမ်းဖက်စစ်တပ်ရဲ့ကြောက်လုံးကြီးစခန်းကိုစနိုက်ပါနဲ့ရောက်ပစ်ခတ်တိုက်ခိုက်ခဲ့ရမှာအကြမ်းဖက်စစ်သားတပ်ဦးသေဆုံးခဲ့တယ်လို့သိရပါတယ်။အလားတူပါပဲ။ဧပြီလ18ရက်နေ့မနက်6နာရီ25မိနစ်ခန့်မှာလေတောင်ငူတန်တောင်လမ်းပိုင်းမှာရှိတဲ့အကြမ်းဖက်စစ်တပ်ရဲ့9မိုင်စခန်းကုန်းကိုစနိုက်ပါနဲ့ထပ်မံပစ်ခတ်ခဲ့ရာအကြမ်းဖက်စစ်တပ်ဘက်ကတက်ကြက်ကြီး2ဦးအပါအဝင်၃ဦးသေဆုံးပြီးတော့တက်ခွေးမှုတအူတန်ရန်ရသွားတယ်လို့အသိပေးထားပါတယ်။ People Defense Force တန်တောင်အနေနဲ့စစ်ကောင်စီတပ်စခန်းတွေကိုလည်းတိုက်ခိုက်ထားတာရှိပြီးတော့ထိခိုက်သေဆုံးမှုအခြေအနေကိုတော့ဆက်လက်စုံစမ်းနေတယ်လို့ထုတ်ပြန်ထားပါတယ်။အဆိုပါတိုက်ခိုက်မှုကို People Defense Force တန်တောင်တောင်ကိုခရိုင်တက်မဟာနှင့်တရင်ကားလက်အောက်ခံအဖွဲ့ရဲ့စနိုက်ပါတပ်သားတွေကလှုံ့ဆော်ခဲ့တာဖြစ်ပါတယ်ခင်ဗျာ။တိုင်းလေတက်က F-16 တိုက်လေရဲ့နှစ်စင်းမဲဆောက်မြောက်ရီနေဆက်တစ်လျှောက်ကင်းလှဲတဲ့တရင်ကိုတင်ပြပေးပါမယ်။မြန်မာတိုင်းနေဆက်ဖြစ်တဲ့မြောက်ရီမဲဆောက်နေဆက်တစ်လျှောက်မှာတိုင်းတော်ဝင်လေတက်က F-16 တိုက်လေရဲ့နှစ်စင်းနဲ့ကင်းလှဲပြန်တမ်းမှုတွေလုပ်ခဲ့တယ်လို့ဒေတာတွင်းတရင်တွေအရသိရပါတယ်။တိုင်းတော်ဝင်လေတက်ဟာ၎င်းတို့ပိုင်နက်ကိုကာကွယ်ဖို့တိုက်ခိုက်ရေးကင်းထောက်အဖြစ် F-16 တိုက်ခိုက်လေရင်တိုက်လေရင်နှစ်စင်းနဲ့ဧပြီလ19ရက်မွန်လွဲပိုင်းမှာတပ်ခရိုင်အတွင်ကတိုင်းမြန်မာနယ်စပ်တစ်ချောင်းစေလွတ်ပြန်တန်းစီခဲ့တာလို့မဲဆောက်နေယူအေဂျင်စီကလည်းဖော်ပြထားပါတယ်။တိုင်းအစိုးရအနေနဲ့၎င်းတို့ရည်တည်ချက်ကိုပြသဖို့နဲ့အချောချာပိုင်နက်ကိုကာကွယ်ဖို့ F-16 တိုက်လေရင်နှစ်စင်းအသုံးပြုပြီးတော့ပြန်တန်းစီခဲ့တာလို့လည်းသိရပါတယ်။မြောက်ရီမြို့ရဲ့စီးရီးအခြေအနေဟာလက်ရှိအချိန်မှာတည်ငြိမ်နေပေမဲ့စစ်ရှုံးထားတဲ့စစ်ကောင်စီကမြောက်ရီမြို့ကိုအပြေအဝပြန်လည်ထိန်းချုပ်နိုင်ဖို့စစ်ကူတွေစက်တိုက်ပေးပို့လျက်ရှိပါတယ်။အကြံဘက်စစ်တပ်ရဲ့စစ်ကူစစ်ကြောင်းဟာတော်လှန်ရေးပူးပေါင်းတပ်ဖွဲ့တွေရဲ့ကြားပြတ်ပိတ်ဆို့တိုက်ခိုက်ခံရမှုခံနေရပြီးတော့တန်ချက်ကရင်အ ਨੇ စုံနှစ်စီးပျက်စီးဆုံးရှုံးထားတဲ့အပြင်စစ်ကောင်စီတပ်ဖွဲ့ဝင်တရားကြောတည်ဆုံးခဲ့ပြီးဖြစ်တာကြောင့်ကော့ဂရိတ်မြို့အနီးကဒေါနာတောင်ကြီးမှာရပ်တန့်နေတယ်လို့စီးရီးသတင်းရင်းမြစ်တွေစီကနေသိရပါတယ်ခင်ဗျာအခုတင်ပြခဲ့တဲ့စီးရီးသတင်းတွေကတော့ Radio NUG သတင်းတောင်မင်းတီဟန်နဲ့ကိုခန့်တို့ကပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ